ဒီနေရာမှာလူလကာဘာကြောင့်ရဲ့ original place
无论定在地啊，定金牛头，这里面嘛大发了。我叫是比如，口无言谈比如，他妈叫你进不来，他在这边呀，我咖啡不来，他都无，我咖啡不来。哎，侬讲比如，老宋在叫，大把交给那样的，一边比如大发了，我讲。وإذ يرفع إبراهيم القواعد من البيت وإسماعيل ربنا تقبل منا إنك أنت السميع العليم ولا ما جيت جاو صوتي زولي أما لا إيو بيا جيت يلي كله طم الله شمي لك أنا ما جمي إجارة الله شمي كبا مين أنا ربنا وجعلنا مسلمين لك ومن ذريتنا أمة مسلمة لك وأرنا مناسكنا وتب علينا إنك أنت التواب الرحيم ربنا وبعث فيهم رسولا منهم يتلو عليهم آياتك ويعلمهم الكتاب والحكمة ويزكيهم إنك أنت العزيز الحكيم وشنيا وبعث فيهم رسولا من أنفسهم رسولا منهم تنظروا أن يكونوا في نبع رسول ما تنظروا سيدوا بنا ربا أي رسول ما تنظروا بنو كما تنظروا يتلو عليهم آيات يقول الله آيات يقول بهم ويعلمهم الكتاب والحكمة ويزكيهم جميع قرآن من ก็จะเอาอยู่ที่ญาติพี่น้องแต่ชื่อจริงๆแล้วก็อยู่ที่อ๋อรู้เป็นเนี่ยรอซูลตะบาห์ก็จะต้องยูนเลยว่าวะบาอัสฟีฮิมรอซูลอ่ะรอซูลตะบาห์ทุกการเรียนรู้ว่าอะซีลูบิรอมบาตัวเจ้าอ่ะนะดะอะวะตะบีอิบรอฮีมอิสมาอีลเนี่ยอันเดิมอ่ะเนี่ยดีมากๆประมาณนั้นที่ศาลาซะเลเซ่เนี่ยชื่อเสียงเนาะนะบัวนี่จริงๆที่ประมาณนั้นสอนครับครับเนี่ยอะนะประมาณนี้ อะดิษฐะอะนะดะอะวะตุอะบีอิบรอฮีมเจนอบีโบรอฮ์ฮะบีอิบรอฮีมเนี่ยตัวนะบีมูอะอิซาอะลัยฮิสสลามอะลาคุญะอะลัยกอดีซาเนี่ยเป็นเจนะกุรอานเนี่ยมาเลยอันนี้อัฟลุลลากุมมินัตฟีดิกะไฮอะติฏฏอยฟะอัฟุบฟีฟะยะกูลุฏอยรันบิอิซนิลลาฮ์ยีนเนี่ยเนี่ยคือเรื่องเดียวกูดูรู้ได้อะดิเนี่ยคือเรื่องที่แกท่าเดียวกัน وأمره الأتمها والأبرص وأحيي الموتى بإذن الله. الله أمين بوداري وبوديري وأمين بلا بوديري تجيني يا خا. يبقى يا عليك يا ربي يا في سالم يا ربي لا خا. القرآن ما خا. نوني لا ربي كان لا ربي كما في سالم لا. تلا يا ربي يا كوما. أدي لو جماعة موجودة ولي جالة كذا. ตุลละจักรอยู่เยอะมากเลยอิสลามเนี่ยไม่รู้เลยครับอ่าที่ตะเคียนพ่อเนี่ยเนี่ยเราว่าโมบาเรกเอาแต่ดูสุนัขเราอิสลามเนี่ยฮะฮาลาจีเนี่ยจําได้กุรอานป่ะเนี่ยกุมัตติกุตะเรงเอาไปอยู่ไทยเลยจะไปเรียนเนี่ยโอ้นบีครับกุรอานสุราบะลูจําอยู่แล้วจะรู้ในเราเช่นเดียววะอิซกอลอีซาบูมะมะยามะนา إليكم مصدقا لما بين يدي من
التوراة ومبشرا برسول يهدي من بعد اسمه أحمد. مريم يا فاطمة عليه السلام بني إسرائيل يقول إيه إسرائيل إني رسول الله إليكم. كانوا دي كانوا دول الله سيلو ده رسول كده كانوا يتابعها مصدقا لما بين يدي من التوراة كانوا شيء كما شعبي من التوراة كما ما نيسر فقط ومبشرا برسول يأتي بعد اسمه أحمد. كانوا ينوما أحمد نقول محمد مصطفى صلى الله عليه وسلم ဆိုတာဒိဋ္ဌိတော့ပြီးဖို့ပဲသူကစီလိုချင်းခါရတဲ့ဆိုဖြစ်တယ်အဲ့ဒီတမန်တော်ကြီးကွင့်တော်ပဲကြောင့်ပြောရရင်ဒီကအစ္စတမီကိုရှိန်လို့လိုက်ချက်မာလို့ဒီအစ္စတုတမဲလို့ပြောတယ်တမဲလို့ပြောတယ်ကျွန်တော်ရဲ့နောက်အင်တာဘူးရက်တဲ့နဗီတမန်တော်ကွင့်တော်ပဲဣစာသင်္ကေတကိုပေးတယ်ဘယ်လိုပါလဲနဗီအာရဘီတုံမီ ကိုယ်တော်ဘယ်ထာနာမှာကိုယ်မှာပဲတပည့်မပါရှင်လို့ရောဒီမှာကိုယ်တော်ဘယ်ကိုရိုင်းရှင်လို့လည်းမဟာရှင်ကြီးတဲမှာကိုယ်တော်ဘယ်အဲ့ဒီရစွန်တမန်တော်ကြီးကဘယ်နောက်ရှိကြည့်ကျဲလဲဆိုတာမပြောထားနဲ့အဲ့ဒီနဗီတမန်တော်ကြီးရဲ့ဥပ္ပတ်တွေကအာလီကူမာရီစစ်မှန်တဲ့ကူမာရီဟာကာနီတကယ်စစ်မှန်တဲ့အာလီကူမာကြီးတွေဟာ ဒီဇမနာမှာရှိတဲ့နဗီတွေဝတ်ချက်ကျွန်တော်တို့ကလည်းမိကြတယ်။ဥလမာတို့ပတ်ဒီကံပြားတဲ့နဗီအစ္စရာအီဟာဘုရောရဲ့လက်ချက်ပါရှိတဲ့ဥလမာကြီးများဟောဗနီအစ္စရာတက်ကတပီးများခဲ့လို့ဖြစ်တယ်။ဘုလောက်ကြည့်ချက်။ဟောတကယ်စစ်မှန်တဲ့အလ္လာဟ်ကိုကြောက်တဲ့ဆူတို့ချစ်မြတ်လူရဲ့အာလီကူမာကြီးတွေစော်ပါမိ။အမကကြီးပါတဲ့အဖြစ်ရှိ။ဘာလို့လဲ။အင်နာမာယခ်ရှ်အလ္လာဟ်အဘီဘာလီဟီကူလ
လိမ့်တယ်တော့ကားလည်းပြောလို့အလားရှိတဲ့အနေနဲ့တော့လောက်ကြအဲ့ဒီတော့ကြောင့်ဓမ္မတို့ဒီဣစာအဲ့ဒီတကယ်ရဲ့ဘုမတ်ကြီးကဥပါရီကဒီသမားတာကဒီလိုနဲ့တော့ဘာရဲ့ဆလာအမာတ်ကိုမျိုးဖိပြီးပါမှာကြတယ်နောက်တစ်ခုကတော့ဓမ္မငယ်ကြီးမေခေါ်တယ်ဒါနဲ့ပကားလို့ပြောရဲမမိခင်ကြီးကကိုရောင်ကသူ့ဝိလာသက်ပေါ်နေတဲ့အကြောင်းကိုတမန်တော်မြတ်ကြီးကိုယ်ပိုင်ပြောတာတော့တမန်တော်မြတ်ကဆွတ်တဲ့ဖယ်လီဒီနေ့ကျွန်တော်တို့တမန်တော်မြတ်ကပေါ်နေတော်မူတဲ့အကြောင်းဝိလာသက်ကြီးပြောနေတာဘုသူတည်းလေတမန်တော်မြတ်ဆွန်လာလာဆက်ဆွတ်တဲ့ဖယ်လီဖြစ်တဲ့ကိုရောင်မြတ်ကြီးကိုယ်ပိုင်ပြောဝါလာအုမီဟာမိခင်ကမိရတယ်အန္တဟူခရဂျ်မင်ဟာဘူးရောကိုယ်တော်မြတ်ကိုပွားပင်တော်မူတဲ့အချိန်မှာလူပြောင်းပြီးသူထွက်တယ်။ဟာလောအလ္လာဟ်အမင်းကိုသူဆွဲရှာရှာပါရှိတယ်၊ပြိုက်တာအဆောင်နဲ့မဟာလေအကုန်လုံးကိုတွေ့ရတယ်။ဇူကာလီအလ္လာဝါဟိဒလာအလ်နဝဒ်ဘယ်ကီမစ္စကာတူဘဆာဒ်တကယ်ချမ်းနေတယ်မှာပေါ့လား။ဒါကိုမြတ်ကြီးရဲ့မြောင်များလာတဲ့အခါကျဘုရားလက်ချက်ကတမန်တော်မြတ်ကြီးရဲ့ဆွေတော်မျိုးတော်တွေမိခင်ဖခင်တွေကိုယုံကြည်ရင်းစားပါပြောဆိုကြရတယ်ကျမ်းမြတ်ကုရ်အာန်ဒီမဲ့ကအာယတ်တော်ရှိဝတ်တာအလ်ယုမကဖစ်ဆာဒီဒီစေတနာပြုရဲ့အထဲမှာအသိရဲ့လက်နဲ့တွာလာနေတာကိုလည်းရင်တော်မူသောအရှင်ဖြစ်တယ်ဒီအာယတ်တော်ဟာတူရအဘာတကေကတဆင်းတယ်မှာကာမာဇာလာရာဆူလ်လာဟ်ဆလ္လလာဟီဆလမ်ယတကလမ်ဖီအစလာဘီအန်ဘီယာဟတ်တာဝလဒတ်ဥမ်မူဟူဆလ္လလာဟူအလိဝဆလမ်အဲ့ဒီအာရတော်ရဲ့စီစာပြုလုပ်တဲ့နေထဲမှာတင့်ရဲ့နဲ့လဲသွားလာနေတာကိုမြင်တော်မူသောအရှင်ဖြစ်တယ်ဆိုတဲ့အာရတော်အင်းတို့အဘာတိကြီးကတတ်ဖြစ်တယ်မှာအမှန်တော့ဆက်လာလာရင်ဆက်လာတဲ့လူကြီးတဲ့အပိယာရဲ့ကြောတွေမှာတဲ့ဆောင်လာတာသူပြောတာဘယ်တော့မှမဟုတ်အမှန်တော့မြတ်ကြီးမိခင်ကဟတ်တာဝလတ်ကိုအမှုဘူးဆက်လာလာသူရဲ့မိခင်ဖားနေတော်မူတဲ့တိုင်ပေါ့အဘိယာလေးဆက်လို့ဆရာပြေကျော်မှာစိမ့်နေစိအခရာကြောင့်ဘာလို့ဒီမှာအားလုံးတန်စီတဖြစ်မှာအားလုံးတန်စီဖီဒလာလေးတို့ကအိမနုကစီတဖြစ်ကုရ်အာန်အလ်အဇီမ်ကကဘာမအိမနာချောညာလေးတဖြစ်အိမနုကစီအဲ့တော့ဒီထဲမှာကမာလုံးရဲ့ကြီးရဲ့ဆွေတော်မျိုးတော်များက
ကိုယ်တော်ရဲ့လူရင်းမောင်မလေးအမီယာလေးဆလာမူဆလာမီတမန်တော်ရဲ့စစ်တရားလုပ်တဲ့ပုံပုံတွေကတပ်ပြန်တော့ကြောတွေကတမန်တော်ရဲ့ကြီးကိုစစ်တက်လာတယ်လို့တက်စီအင်းတို့တက်စီရပါပါလားအဲ့ဒီတော့ကြောင့်ဒီလူများခင်ဗျာအင်းတို့အပါတကြီးကြီးရတယ်တမန်တော်ရဲ့ဘေးစာအလ္လာဟ်ရာဆူလ္လာဟ်ဆလ္လာလာဟူအလိုင်းဝဆလမ်တနေ့ကတမန်တော်ရဲ့ကြီးကိုမြင်ညာကွန်တုကျွန်တော်မေးတယ်ဖိဒါတာအဘီဝအူမီကျွန်တော်ရဲ့ပင်နဲ့ဒီကိုရောဂါကြီးကို sacrifice ပြုပါလို့ဆုံးလို့ပါအိုင်နာကွန်တာဝါအာဒမ်ဖီဂျန်နာယာရဆူလ္လာအာဒမ်အလိုင်းစလာတုဝဆလမ်ဂျန်နတ်မှာရှိလို့တမန်တော်မြတ်ပြောရှိအိုင်နာကွန်တာဝါအာဒမ်ဖီဂျန်နာဟဲ့ကတော့မြတ်ဒီလေဖတ်တာဘတ်ဆာမဟတ်တာဘတ်ဆာနာယာဆွာတော်များပေါ်တဲ့အချိန်တမန်တော်မြတ်ပြုံးတော်မူတယ်တမန်တော်မြတ်ပါလေသွားတော့သူမေးလိုက်တဲ့မေးခွန်းတစ်တယ်လို့လားမနစ်တယ်လို့နစ်တယ်လို့ပြောတာပေါ့မနစ်တယ်ကိုတော့ပြန်နာပြီးနေမှာပေါ့တော်တော်များနစ်တယ်လို့ပြောတယ်အေးရက်နာပြောရတာကွန်ဒိုဗီဆိုလ်ဗီတမန်တော်ဣဗရာဟိမ်အာဒမ်အလိုင်းဆလာမ်ကြောမှာရှိနေတယ်ဝါရူကေဘာဘစ်ဆာဗီနာတာဖီဆိုလ်ဗီအဘီတူကျွန်တော်ရပါကိဘုရားလေးဆရာတော်ဆရာဘီကေအာမတ်ဘီဒူတေဘောမှာတော့ဘုရားလေးဆရာနဲ့ကြောမှာရှိရောတော်လေးပါဘီစီဆူလ်ဘီမာရာဟီမ်အစ်ဘရာဟီမ်အလိုင်းဆလာမ်ဘီဘုံနဲ့ကျဲလို့ကြောမှာရှိတယ်ဘုရားမူဟာမဒီယာဘာကတ်နဲ့ဒီဘီဘုံကြီးအပေါင်းကြီးဖြစ်တယ်အစ်ဘရာဟီမ်ရဲ့ဘီဘုံလမ်းလက်တကီအဘဝိယကတ်တူအလာစဖာကျွန်တော်ဒီပါတော့ဘောအဒီကမရှိနဲ့အဲ့လေلم يرد الله تعالى يقولني من الأصلاب الحسنة إلى الأرحام الطاهرة الله شبه دين جنوب ونيرا كون متقنة جوريا تقنة نمائي بيا نسي كوب يوم يوم قصة سرورا لقمان ونيتية سوزي نوزر دين الله سيدا چاري أسئة الوغاني بيرو أمين نانا نو قبو ميا تقنة نو قبو سيدا نانا مولانا جامل كنيا اگر نام محمد رابی اولی شفیع آدم یا آدم یا فتی توبانا نوغت گر کی مجھائی را سلام یا رسول اللہ علیکم سلام یا امیر اللہ علیکم ابن کو بات کی دیا ہمیں چلو پتمالوں پر دے آئے تھے لقد جا اکم رسول من انفسکم اتین دو پتھے آئے بھی رو အတင်တို့တာကြီးတဲ့ထုတ်တဲ့ရစုတမန်တော်ရောက်ရှိလာပြီဒီအာယတ်တော်ကိုဒီလိုအပါတိကြီးရယာနီမင်အာဇမီကုမ်ကဒရာတူတရှိတဲ့ဆိုလိုချက်ဒီအတင်တို့ထဲမှာမကအစင်သားအဖြစ်ဝတ္တကအစင်သားအဖြစ်ညိုးလွယ်အဖြစ်အားလုံးတဲ့အဇယ်အမျက်ဆုံးရစုလလာဆလ္လာလာဆလ္လာရောက်ရှိလာပြီဆိုလိုတာဒါနဲ့ပတ်သက်ပြီးတော့ဒီနည်းမြတ်ကတိမရာနီကျမ်းမှာအမှုမှုမင်းဟာဇတ်အိုင်ရှာတိမာဆင်းပြန်တယ်။တမန်တော်မြတ်ကြီးအမိကြားတယ်။ဒါပေမဲ့ဂျိဗရာနီတရှိရောက်လာတယ်ကွာ။အတာနီဂျိဗရီလ်ဝါလိုင်းဆလာမ်ဖကာလ်တနေ့ဂျိဗရာနီတောင်းတယ်ဂျိဗရာနီလာမင်းကဘုရောပြောတယ်။ယာရရှုလ္လာ။ကလ္လာဝဒမရှာရီကာအာဒီဝါမာဒါရီဘာ။ကျွန်တော်တို့မြင်ထွက်နေလို့လက်ပါကြည့်ပါလေ။ဖလမ်အာရာရလန်အန်ဒလန်မိုဟမ္မဒ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်အလ္လာဟ်ဖာတိဒါရဲ့မှာတမန်တော်မြတ်တဲ့တာလုံးကဘသူမှဖာတိဒါရကျွန်တော်မတွေ့ရပါဘူးဝလာအာဘိုင်ဒန်အန်ဒါလာမင်ဘိုင်ဒန်ဘဒီဟာရှင်ဖေဗရီနဲ့ခန္ဓာနေရဲပါလေဘဒီဟာရှင်တဲ့တာလုံးမြင့်တဲ့ခန္ဓာကိုဖာတိဒါရတွေ့ရပါအလ္လာဟ်အစ်ဘူတစီအလ်ဝီဒါယာဝနီဟာယာအလ္လာဟ်ဂျလာလုဒ်ဆယူဒီကဆာယီဆူကူဘရာဟဇရတ်မောလာနာအရှရမ်လီချာမီမရှရတီအဲ့ဒီကြာမီနေရာမှာပုံပါအဲ့ဒီအတိတ်ပဲမေဘူးမေအလိုက်ဒီဇာဘူးဒီအော်လီယာတခင်ကြီးတဲ့ဘဲချစ်တော်တော့အမိကုသလိုတခင်ကြီးအဖာစီရေအာဖာဟာဟာရဒီဇာဘေရေဘူတာရဒီဇာန်မစ်ယာရေဘူတာဒီဇာန်လေကေတူဂျီဒေဒီဂရီပါလာတေဘူလာဘေကမာလီတရှဖရဒူလာဘေကမာလီအစနာဘုရားအပေါ်မူတဲ့ဒီတဲ့ကာမာမှာအိပ်နေတဲ့ကာကြတော့
هو اليوم نائم في الحجر حتى ابن القرآن يا رحيم يا عبد المنذر تمام يا بورو عبد الله بن كمال إذا رأى مناما عظيما إبن جيدر إبن جيدر كتويت فانتوره من عن مرعوبا أري إن النبي عبد المنذر تحارك كبرات إبن جيدر وأتى كهنة قريش قريش يا كهنة نقر نكبرال يونا يا كهنة وقص عليه الرؤيا تويا ايمنو لا رؤيا جنو جوان موني ما من تبين لي نفرض عليه ابي تبين اكيد انا من شو قال لي دي متي كيابي نيلو بقى خلا روشني نيبي تيجي على لي ابي تبين لا رؤيا لي كل ده كل ده قريش اللي قال لي ابي تبين سؤال تشوا على كوكو جامعه امتى نوري يوم ينزل بيرو من بيرو لوني بيرو على فلا คงแล้วมันจะได้เลยพายจะรู้ว่าอะไรเป็นไก่ในรูปอะไรอ่ะไก่นี่เนี่ยว่าจะเอาไก่รูปเนี่ยเอริกไก่นะปัญญาชินในบ้านเนี่ยน่าทําอยู่ฟอร์คอลเลจแล้วแก่นะไอ้นี่มายาโดนอินฟันตะตะรู้ยาตะแกลุติไอ้แม่ฮาเมซุยมียุคนี้แก่นะเป็นฟอริกาอติจอนี่ปุ๊บรัวทอดาเลยไปยุคนี้มีอาลัสสะบาวาติวัลอัล ไอ้พวกกูโหกเอาเนี่ยนะบางทีมันมาชื่อเลยนี่ก็ยุติญาณเลยนะได้มากับอะไรอะไรอ่ะคุณน้องกาเป็นหน้าเสกเนี่ยโมบีนะไอ้พวกกูอ่ะเทชาเนี่ยปัญญาศีลขึ้นมาเลยเนี่ยพวกเราเนี่ยที่เนี่ยปัจจุบันนี้ญาณเนี่ยเออบรรลุที่ดูเลยมุฮัมมัดเนี่ยวะซูลาอัลลอฮ์ชินะปรีเลยสุราอะคุณก็เลยนะพูมาตะมาเนี่ยที่ตุสตะก็ขึ้นลงในเสื้อกับเรารู้นี่เนี่ยนะ มักอาชิรอมะโหขอมเป็ดแต่ว่ากะตะกุไรชุนกุไรชิบาคิเลอิซาอัสรอฮาตะฮุโหขอมเยชาเรดุคะจุมอะรีลุกะคามูมาตะคุลุเนียเนอับดุลมุตัลลิบอับดุลมุตัลลิบเนี่ยกุไกบิยอฟาตะฮาวะจูบีอิลาจะบะลิบซะบีจะบะลิซะบีกุเรตอมอดุลโคบาเรอับดุลมุตัลลิบจินิกะนะจั่วเรบะคุไลกุไก ฟายะตะมารามูนาบิฮิอิลาลาอิตาอาลาตัวอะไรจะเสร็จอัลลอฮ์ตะอาลาอัชฮะดุอันลาอิลาฮะอิลลัลลอฮ์วะยัสอะลูนะฮูอัยยุสกีฮิมุลไกซ์มะกามูนิมาโบขอมเนี่ยโบตัวไปอัลลุกุลิกอัสซุตาไลเนี่ยตัวนามาอามีนะฟะกาลุกะซีฮิมุลยุสกีฮิมบิบะเราะกะติดูบิมุฮัมมัดศ็อลลัลลอฮุอะลัยฮิวะซัลลัมกะอิซะนะอะซีมา ကမ္ဘာမြေကြီးရဲ့ဘုရင်မွန်နဗီရဲ့ဘာကတ်နဲ့အလ္လာဟ်ရှင်ရဲ့အဲ့ဒီပုံပုံလေးကိုဘုန်းကြီးထားတာကြွားသွင်းပေးတော့တယ်။အဲ့ဒါနောက်တစ်ခုကတော့ကမ္ဘာမြေကြီးရဲ့ဘုရင်မွန်နဗီရှိတာ